ပြောင်းလဲနေတဲ့နိပညာခက်ကြီးမှာဆိုရင်နိပညာဘာသာရဲ့တွေကိုလေ့လာဆီးဖို့တင်ယူနေကြတယ်။ကျောင်းသားကျောင်းသူတွေအားဆိုရင်တနေ့တခြားပြောင်းလဲထုတ်တဲ့နေရာနိပညာတွေကိုစူးစမ်းတင်ယူပြီးတော့စာရွေးပိုင်းမှာတမကလက်တွေ့ပိုင်းမှာပါအဓိကစူးစမ်းအထုတ်ပြီးတော့တင်ယူနိုင်မှုအားအင်မတန်မှအရေးကြီးလာပါတယ်။ဒါကြောင့်မလို့လက်တွေ့လုပ်ငန်းဝင်ဘဝမှာအကျိုးရှိရှိအသုံးချနိုင်စေဖို့အတွက်ဒီနေ့ရ
လူတန်းခဲ့တဲ့အခမ်းအနားမြင်ကွင်းနဲ့နောက်ပြီးတော့နှိပညာတွေကိုဖြန့်ဝေပေးခဲ့တဲ့အခမ်းအနားမြင်ကွင်းတစ်ခုကိုပရိသတ်တွေအတွက်တင်ဆက်ပြသပေးကြပါမယ်။ပရိသတ်များအားလုံးပဲအခုပဲဒီခမ်းအနားကိုရှုစားအားပေးကြမယ်နော်။ Myanmar Electric Company Limited ရဲ့ တန်လင်း နည်းပညာ တက္ကသိုလ်သို့ Refrigeration Kit လှူဒါန်းပေးရခြင်း အခမ်းအနားကို နည်းပညာ တက္ကသိုလ် တန်လင်း ကျောင်းခန်းမဆောင်မှာ ကျင်းပလုပ်ခဲ့တာ ဖြစ်ပြီးတော့ အခမ်းအနားမှာ နည်းပညာ တက္ကသိုလ် တန်လင်းမှာ ဆရာဆရာမကြီးများ Peace Myanmar Electric Company Limited ရဲ့ တာဝန်ရှိ လူကြီးများ ကျောင်းသားကျောင်းသူများ စုံလင်စွာနဲ့ တက်ရောက်ခဲ့ကြပါတယ် ဒီမှာပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးတော့ပြောင်းလဲတိုးတက်နေတဲ့ပညာရေးဆိုင်ရာပြည်ပြောင်းလဲမှုတွေကိုနေပညာတက္ကသိုလ်တန်လင်းမှပမောက္ခချုပ်ဆရာမကြီးဒေါက်တာကေတီလွင်ကအခုလိုပဲရှင်းလင်းပြောပြပေးခဲ့ပါတယ်ဆရာမင်္ဂလာပါမင်္ဂလာပါကွယ် ဟုတ်ကဲ့ပါဆရာမကြီးဒီနေ့ခန္ဓာဆိုရင်ပေးစ်မြန်မာအလက်ထရောနစ်ကုမ္ပဏီလီမိတက်ကနေပြီးတော့လှူဒါန်းမှုတွေလည်းပြုလုပ်တယ်နောက်ပြီးတော့ကျောင်းသားကျောင်းသူတွေအတွက်နည်းပညာတွေလည်းမျှဝေပေးသွားတာတွေ့ရပါတယ်အဲ့တော့ကျောင်းသားကျောင်းသူတွေဒီအားလုံးအတွက်ဒီခန္ဓာကနေပြီးတော့ဘယ်လိုမျိုးနည်းပညာနဲ့ပတ်သက်တဲ့အကျိုးကျေးဇူးတွေရရှိမယ်လို့ဆရာမကြီးအနေနဲ့မြင်မိပါတယ်လဲရှင် Mitsubishi Electric Company refrigeration cycle training kit ကို American dollar 9000 ကျော်ကို demo ရှိတဲ့ training kit ကိုဒါအကြောင်းကိုကျောင်းသားတွေအသုံးပြုရအတွက်လူတန်းပါတယ် mechanical ဌာနအတွက် ပေါ့နော် mechanical ကျောင်းသားတွေအတွက် ပြီးတော့ demonstration လေးလုပ်တယ် presentation လေးလုပ်တယ် ဆိုတော့ clay တွေကဒီ refrigeration cycle နဲ့ပတ်သက်ပြီးတော့ knowledge တွေအများကြီးရတယ် နောက်လုပ်ငန်းဝင်ဝင်ဖို့ရအတွက်လည်းအများကြီးဟိုဆင်သင့်ဖြစ်သွားတာပေါ့เนาะ အထောက်အကူဖြစ်တာပေါ့ နောက်ဒီ training kit ကိုအသုံးပြုပြီးတော့သူတို့ဒီဟိုပုံမှန် လေ့လာသွားလို့ရသွားမယ် ဟုတ်ကဲ့ပါဆရာမကြီးအခုဒီလက်ရှိမှာဆိုလို့ရှိရင်ပေါ့เนาะကျောင်းသားကျောင်းသူလေးတွေကစာရေးထက်ပေါ့เนาะလက်တွေပိုင်းမှာနည်းနည်းပို့ပြီးတော့အားနေတာတွေ့ရတယ်အဲ့တော့ဆရာမကြီးအနေနဲ့လဲပေါ့เนาะဒီအခုလိုမျိုးအားနေမှုတွေမဖြစ်အောင်ကျောင်းသားကျောင်းသူလေးတွေအနေနဲ့ဘယ်လိုမျိုးလေ့လာသင့်လဲဘယ်လိုမျိုးပြင်ဆင်ပြီးတော့ကြိုးစားသင့်လဲဆိုတာကိုလည်းအကြံပြုပေးပါအောင်ရှင် ကျွန်တော်တို့ကတော့ဆရာမကြီးတို့ကထည့်ပေးထားတယ်လေလက်ချာချင်းတူတိုရီယယ်ချင်းပရက်တီကယ်ချင်းတွေထည့်ပေးထားပါတယ်နောက်ဆက်ပစ္စည်းတွေလည်းလက်အီကွပ်မန့်တွေလည်းတစ်နှစ်နဲ့တစ်နှစ်ပို့ပို့ပြီးတော့ဒါဖြည့်ဆည်းထားတာအကြောင်းမှဆိုရင်အများကြီးပြည့်စုံနေပါပြီတော်တော်ကိုပြည့်စုံနေပါပြီဟိုဘယ်လောက်ထိပြည့်စုံလဲဆိုရင်ထိုင်းကတော့လောကထိုင်းကထိုင်းမှာရှိတဲ့ သူတို့တောင်းမှထဲတောင်းမှဒီမှာပြည့်စုံပါတယ်တဲ့သူတို့ចောင်းသားတွေကိုတောင်းမှဒီကိုလွှတ်ချင်ပါတယ်လို့တောင်းပြောသွားတယ်ဆိုတော့လေတော်တော်ပြည့်စုံပါတယ်အဲចောင်းသားတွေကဒီ training ဘောနော် lab equipment ခန်းအစားတင်ချိန်မှာတော့နိပညာတက္ကသိုလ်တန်လင်းမှာပမောက္ခချုပ်ဆရာမကြီးဒေါက်တာကေတီလွင်မှာအဖွင့်အမှားစကားပြောကြားခြင်းများ Peace Myanmar Electric Company Limited မှာအင်ဂျင်နီယာချုပ်ဦးထိတ်တင်ထွန်းမှာလှူဒါန်းရခြင်းအကြောင်းရှင်းလင်းပြောကြားခြင်းများ Refrigeration Circuit Kit ရဲ့စာရွက်စာရမ်းများနိပညာတက္ကသိုလ်တန်လင်းတို့လွှဲပြောင်းအပ်နှံ့ခြင်း ပမောက္ခချုပ်ဆရာမကြီးမှာ Peace Myanmar Electric Company Limited သို့ဂွန်ပြူမှတ်တမ်းလွှာပြန်လည်ပေးရခြင်းများ အစရှိတဲ့အစီအစဉ်များစွာနဲ့ကျင်းပပြုလုပ်ခဲ့ပါတယ်။အဒီနောက်မှာတော့ Peace Myanmar Electric Company Limited ရဲ့အင်ဂျင်နီယာချုပ်ဦးထိတ်တင်ထွန်းမှာမကနီကယ်နဲ့ပတ်သက်တဲ့လုပ်ငန်းခွင်ဆိုင်ရာအတွေ့အကြုံများကိုဟောပြောပို့ချခြင်းများအစရှိတဲ့အခမ်းအနားအစီအစဉ်များစွာနဲ့အောင်မြင်စွာကျင်းပပြုလုပ်ပြုစီခဲ့ပါတယ်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ ဟုတ်ကဲ့ပါဆရာဒီနေ့ဒီအခမ်းအနားနေပြီးတော့ပေါ့နော်အခမ်းအနားလေးအစီအစဉ်ပြီးခဲ့ပေါ့ရည်ရွယ်ချက်လေးကိုအရင်ဆုံးပြောပြပေးပါအောင်ရှင်။
digini kenaro bono, chenoru di peace mima electric emini limited gate policy yabo. Pinyaine badalu, chenoru, the zidubai, bono, chaunima, blue top bank, kunji pinaim le sure, diga, di policy meta de kuni ne chamatare kajaro, di bomamu di bidobo, di TU chauni bono, technology ke, university di ne, badade luate, di bakom le sure, mechanical department ima luate, di refrigeration, air conditioning, training kit di uta, luda, jim chipare. Okay, Vasya, did you can any bureau, Sierra Nine Bot Nibina Takadua, Jana Jang Duri at Dwet, the Timbia Bidore, Piopia Bidore, Pinya, the Piopia Bounce? Digaro DDU Technological University, the Mateo Nijare, Jandarima, Uma Civil Nepadelu Jandari Bame, Mechanical Nepadelu Jandari Bame, IT Nepadelu Jandari Bame, Electric Nepadelu Jandari Pajare Kajo, Trudima, the Building Nepadelu, no Building Services, a Kankanama. Building a top one puny de sector ribo, parishi de lay, knowledge and enable. Eri she needed a kanganari maturu guzi, lokaini, quinlani, blue yashi name lebo. Now building a badalu, maintenance bot, no? Tiana badalu, blue song and name lezurao, Nibinyan in it, a piano pigeon chipare. Tini Puekana has we know, Nibinyan takatu, chanda chan to read, a manage lu a day, refrigeration kiku. Peace Myanmar Electric Company Limited အနေနဲ့ PL လူရန်ခဲ့တဲ့အပြင်ចောင်းသားចောင်းသူများအတွက်လုပ်ငန်းခွင်နဲ့ထိတွေ့ခွင့်ရစေမဲ့အတွေ့အကြုံဘဟုတုတတွေကိုရရှိခဲ့တာလည်းဖြစ်ပါတယ်ဒီခဏနဲ့ပတ်သက်ပြီးတော့လည်းနိပညာတက္ကသိုလ်တန်လင်းចောင်းသားចောင်းသူတွေရဲ့ရရှိခဲ့တဲ့ဘဟုတုတအသိဉာဏ်တွေကိုလည်းအခုလိုဝေမျှပေးခဲ့ပါတယ်ရှင်မောင်လေးမင်္ဂလာပါမင်္ဂလာပါမ โอเคကျွန်တော်တို့ဒီနေ့နိပညာတက်ကသိုလ်တန်လင်းရဲ့မကနီကယ်မေဂျာမှာတက်ရောက်နေတယ်အတူတူဒီမကနီကယ်ကျောင်းသားဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီနေ့နိပညာတက်ကသိုလ်တန်လင်းရဲ့မကနီကယ်မေဂျာမှာတက်ရောက်နေတယ်အတူတူဒီမကနီကယ်ကျောင်းသားဖြစ်ပါတယ်။မောင်လေးခုလိုဖြစ်ကြပြီးသားတဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်။မောင်လေးမင်္ဂလာပါ။မောင်လေးရ
ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဖရီးဒမ်များရှင် Peace Myanmar Electric Company Limited မှာရောင်းချလျက်ရှိတဲ့ Mitsubishi Electric ပစ္စည်းများကိုတင်ကြားမှုအထောက်အကူဖြစ်စေဖို့အတွက်ရည်ရွယ်ပြီးတော့တက္ကသိုလ်ကျောင်းများမြန်မာနိုင်ငံ Engineer အသင်းချုပ်အစရှိတဲ့နေရာများသို့လူရန်ပေးအပ်မှုများစွာပြုလုပ်ခဲ့တာဆိုရင်တော့အခုဆိုရင်စုစုပေါင်း၆ကြိမ်တိုင်တောင်ရှိခဲ့ပြီဖြစ်ပါတယ် ကျောင်းသားကျောင်းသူများလက်တွေ့လေ့လာသိရှိနိုင်စေဖို့အတွက် Refrigeration kit net do, Nipinya Bahututa Mia, let to a Joe Shishi Atoncha Nancy Buddha, Yawi Pedorago, Brita Miangale, Dignesi Sema, Dreaming Kajaya Bibi Webshipare. Nagaya Tuchone, Engineer Langri, Portola Nancy Buddha, the Patalangani, Wangunguni Bambu Pini, Peace Myanmar Electric Company Limited, Mumede Sidanago Computer Say, Digne Kanam Yuin D. Sisingani Biro, Brita Dri Alongo No Sala Parishi. ကျေးဇူးအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးဝဲတင်ရှိပါတယ်။မင်္ဂလာရှိတဲ့နေ့ရက်များကိုပန်ဆိုင်နိုင်ပါစေရှင်။